မင်္ဂလာပါပြည်တော်နဲ့ထိန်မရဲ့ရုပ်ရှင် channel လေးကနေပြန်လေးကြိုးစားလိုက်ပါရယ်ဒီနေ့မှတော့ပရိတ်သတ်တို့အတွက်2015ခုနှစ်တုန်းကထွက်ရှိခဲ့တဲ့ Blindness ဆိုတဲ့ရုပ်ရှင်ဇာတ်ကားလေးတစ်ကားကိုမိတ်ဆက်ပေးသွားမှာပါ33039သတ်ပက်လေးစေစာပေးထားတဲ့ရွှေလာမင်း MPP မှာ3330အဖြစ်6កောင်ချင်း6កောင်ချင်း follow နဲ့ slogan ၅ပြកိတ်ညာကိုလည်းဆောင်ကစားနိုင်ပါပြီ ဒီတိရှိလို့เนี่ย Viber phone number 309656346 309663 309656346 309627မြန်မြန်နိုင်တာကမကတော့ဖုန်းဆိုပေးမှတက်စင်မြန်မြန်နိုင်ပါရဲ့ဘောနပ်စီစီစဉ်များရှိတာကြောင့်အခုပဲဆက်သွဲလိုက်ပါတော့ စလိ ers, ုင်းအဲ you know, so words, right ့ဆာမှာတော့လမ်းမပေါ်မှာမီးပွိုင်မီးနေတဲ့ကားတစ်စီးဟာမီးစိမ့်နေခဲ့ပြီးမှထွက်လာတာကြောင့်အဲ့ဒီကားနောက်ကယက်နေခဲ့တဲ့ကားတွေဟာထွက်မရဖြစ်နေခဲ့သလိုလူတွေဟာလည်းကားပိတ်နေတဲ့အခြေအနေကြောင့်စိတ်မရှည်ဖြစ်နေကြပါရဲ့တကယ်တော့ထိဆုံးကမထွက်ဘဲယက်နေတဲ့ကားတဲကအမျိုးသားတစ်ယောက်ဟာအမများုံနေဆုံးရှုံးသွားတာကြောင့်ဘာမှလုပ်မရဖြစ်သလိုသူ့ရဲ့ရုတ်တရက်မမြင်ရတဲ့အရာတွေပေါ်မှာလည်းစိတ်လှုပ်ရှားနေခဲ့ပါရဲ့ အဲဒီအချိန်မှာပဲလန်ကူနေတဲ့လူတယောက်ဟာသူ့ကိုလာကူညီပေးခဲ့ပြီးအိမ်လိုက်ဖို့မယ်လို့ပြောကာကားပေါ်ကိုတက်ခိုင်းလိုက်ပါတယ်။အဲဒီနောက်တော့ကားပိုင်ရှင်ကိုအိမ်ရောက်ပြီးလို့ပြောပြီးဆင်းခိုင်းခဲ့ပြီးမှကားကိုတော့လူယူထွက်ပြေးခဲ့ပါတယ်။ကားပိုင်ရှင်လည်းမမြင်မဆန်းနဲ့လမ်းမှာပေါ်မှာဒုက္ခရောက်ပြီးအော်ဟစ်အကူအညီတောင်းခဲ့ရပါတယ်။ ဒီဒီချိန်မှာတော့လူတယောက်ဟာသူ့ကိုတိတ်ချကူညီပေးခဲ့ပြီးကားပိုင်ရှင်ကိုလည်းသူ့အိမ်ကိုပြန်လဲပို့ဆောင်ပေးလိုက်ပါတယ်အိမ်အင်ရောက်မှာတော့ပထမတစ်ယောက်တောင်ကလူခိုးယူထွက်ပြေးမှုတွေမဖြစ်ရလျအောင်ကူညီပေးခဲ့တဲ့သူကိုအိမ်အင်ပြန်မောင်းထုတ်ခဲ့ပြီးမိမဖြစ်သူပြန်ရောက်မှာတော့သူ့ယောက်ျားရဲ့အမေအယုံကွယ်ပြောက်မှုကိုသိရုံနဲ့သွားပြဖို့အတွက်ပြင်ဆင်ပါတယ် ဆရာဝန်ကတော့မျိုးလုံးမအမေအရုံချိုးတက်ရလအောင်ဘာမှထိခိုက်ခြင်းမရှိဘူးလို့ပြောဆိုကာဆေးုံတင်ဖို့အကြံပေးလိုက်ပါတယ်။ဒါပေမဲ့နောက်နေမနဲ့အရာမှာတော့ဆရာဝန်ဖြစ်သူလဲအမေအရုံတွေပြောင်းဆုံးသွားကြတာသူရဲ့တငယ်ချင်းတွေမြို့အနဲ့ပိုးဆိုးရတဲ့ဒီယောဂအခြေအနေတွေကိုပြောပြခြင်းကိုကြားသိလိုက်ရပါတယ်။ဒါကြောင့်အဆိုရကလည်းဒီယောဂဆိုးကိုကုသရောဂါဖြစ်သတ်မှတ်လိုက်ကြပြီးအမေအရုံကွဲပြောက်သွားတဲ့သူတွေကိုဆုကကော်ရက်တင်ထားဖို့လှုံ့ဆော်ကြပါတယ်။ ဒီလိုနဲ့ဆရာဝန်တို့လင်မယားအပအဝင်အမေအယုံပြောက်껙သူတွေဟာကွာရတင်းစင်တာမှာလာကြပြီးမြေဆရာဝန်မိန်းမကတော့သူ့ယောက်ျားနဲ့တခြားမမြင်ရတဲ့သူတွေကိုကူညီဖို့အတွက်အမေအယုံချိုးတဲ့သွားတဲ့သူတွေအဖြစ်ဟဆောင်ကလိုက်လာခဲ့ခြင်းဖြစ်ပါတယ်။ဒီလိုနဲ့ကွာရတင်းစင်တာမှာအမေအယုံပြောက်껙သွားတဲ့သူတွေထပ်ရောက်ရှိလာခဲ့ပြီးပထမဦးဆုံးအမေအယုံ껙သွားတဲ့ကားပိုင်ရှင်နဲ့သူ့ကားခိုးသွားတဲ့ကားတခုလိုနေရာတခမ်းထဲမှာတိုက်ဆိုင်သွားပြန်တွေ့ခဲ့ကြပြီးရံဖြစ်တာကြောင့်ဆရာဝန်လည်းဝင်ရောက်ဖြေရှင်းခဲ့ရပါတယ်။ ဒီလိုနဲ့သူတို့ရိစီကိုလူအသစ်တွေထပ်ထပ်ပြီးတိုးလာတာကြောင့်ခေါ်ရတင်းစင်နာတဲ့မှာရေယုန်တွေတွေဖြစ်ခဲ့တယ်လို့အပြင်ကလူတွေကလည်းသူတို့နဲ့ဝဝင်းနေနေကြအောင်ဗာအကူကြီးမှမရခဲ့ပါဘူး။ဆရာဝန်ဖြစ်သူကတော့သူ့ရဲ့အမြင်အာရုံဟာမပြောက်ကွယ်သေးတဲ့အတွက်အထက်ကလူတွေအားလုံးရဲ့ပြည်တနာကိုလိုက်လံကူညီဖြေရှင်းပေးခဲ့ပြီးတနေ့မှာတော့ရေဒီယိုတလုံးကိုထားခဲ့တဲ့မျက်စိတစ်ဖက်ပိတ်အဖိုးကြီးကိုတွေ့ခဲ့ပါဗျ။ ဒီဖိုးကြီးရဲ့ရေဒီယိုကောက်မှုနယ်ပဲကွာရတင်းစင်တာတွေကလိုတွေကလည်းတချင်းလေးနာထောင်လိုက်စာအုပ်လေးဖတ်လိုက်တဲ့တီတီညင်ရင်ဖြစ်လာခဲ့ပြီမဲ့သတင်းတွေကတော့စိတ်ညစ်စရာအကြောင်းအရာတွေပဲဖြစ်နေခဲ့ပါရယ်လက်ရှိမှာတော့ဒီရောဂါရဲ့အော်ပရိတ်ဖြစ်တည်မှုတွေဟာမထိန်းနိုင်တော့တာကြောင့်အစိုးရကလည်းကွာရတင်းစင်တာတွေကိုပိတ်ပစ်ဖို့စိုးစားတဲ့လို့လုံလောက်တဲ့ရိတ်ခါနဲ့အထုံးဆောင်တွေကိုလည်းပို့ဆောင်ပေးနိုင်ခြင်းမရှိတော့ပါဘူး အဲ့ဒီအပြင်အပြင်ကိုထွက်ပြီးအကူအညီတောင်းတဲ့လူတယောက်ကိုလည်းအဆောင်တွေကပိတ်တက်ခဲ့တာကြောင့်ကွာရတင်းစင်တာထဲမှာရေရုပ်တဲတွေပို့ဖြစ်လာခဲ့ပြီးတအူဒီတော့အမြင်အာယုံရှိနေတဲ့သူဆရာဝန်မိမ့်မကလည်းကွာရတင်းစင်တာရဲ့ဘက်ကအခြေအနေတွေလိုက်ပြီးကြည့်ပါတော့တယ်ဆရာဝန်ဖြစ်သူကလည်းသူတို့တွေအပြင်ကိုထွက်နိုင်မယ့်နေရာကိုရှာဖွေနေသလိုအထက်ကလူတွေနဲ့လည်းတိုင်ပင်နေခဲ့ကြပါတယ် ဒီလိုနဲ့နောက်ထပ်အပြင်ထပ်ဖို့စ조사နေရဲကားတခုကိုလည်းအဆောင်တွေကပိတ်တက်ခဲ့ကြပြီးနောက်ဆုံးမှာတော့တေဆုံးသူတွေကိုမြင်းမြုပ်ခဲ့ကြပါတယ်ဒီအချင်းအစားတောက်တွေကိုထိန်းချုပ်နေရတယ်ဘာပိုင်ရှင်ဖြစ်တူကအခုချိန်ကစားပြီးအစားတောက်တွေလိုခြင်းမှာကထိုက်တန်တဲ့တတ်မှုပေးရမယ်လို့ကြီးညာခဲ့တာကြောင့်အမြင်ကွဲသူတွေအလုံးမှရှိတဲ့ပစ္စည်းတွေကိုယူကအဲ့ဒီလူကိုအစားတောက်နဲ့တွားပြီးလဲယူရပါတယ် အဲ့ဒီနောက်မှာတော့ဆရာဝန်နဲ့သူမိမ့်မတို့တွေကအခန်းထဲမှာတချိနေကြတော့ဆရာဝန်ဟာအမြင်အရတော့စွန်းစောင်းနိုင်ခြင်းမရှိပေမဲ့ဒီကိစ္စမှာတော့ OK နေသေးတဲ့ကြောင့်သူမိမ့်မကိုပြသခဲ့ပါဗျ။အဲ့ဒီအချိန်မှာဘာဘိုက်ရှင်တစ်ယောက်ကလည်းသူထိန်းချုပ်ထားတဲ့အစာတောက်တွေကိုအကြောင်းပြုပြီးပုံမှုရုံမှာလာခဲ့ပြီးတကယ်လို့အစာတောက်တွေလိုချင်ရင်မိန်ကလေးတွေကလာယူရမှဖြစ်ကြောင်းနဲ့မျိုးစိွယ်နေတဲ့မိန်းမသားတွေအပေါ်ကို legal အမျက်ထုတ်ဖို့စွပ်စွဲလာပါဗျ။ ဒီတော့ဒီလိုမျိုးအခြေအနေတွေကိုအဆုံးသတ်ဖို့အတွက်အများယုံရှိနေတဲ့ဆရာဝန်မိန်းမကပြင်ဆင်ခဲ့ပြီးမင်းကြီးကလေးတွေအပေါ်လက်ညင်းမြှောက်နေတဲ့ဗားပိုင်ရှစ်တနာယူကိုဓားနဲ့ထိုးကတပ်ပြစ်လိုက်ပါရဲ။အဲဒီနောက်မှာတော့သူတို့အဆောင်ဘချံကလူတွေကိုစုပြီးအဆောင်ထဲကိုတခြားအဖတ်ချံကလူတွေမဝင်နိုင်အောင်ပိတ်ခဲ့သလိုအပြင်ကိုလည်းမြင်မြန်ထွက်နိုင်အောင်လဲနီးလန်းတွေရှာဖွေခဲ့ကြပါရဲ့။ အရင်နေ့ညမှာတော့သူတို့ရဲ့အဆောင်ဘက်ကိုမိလာရှိုးတဲ့သူတွေရှိခဲ့ပြီးအဲ့ဒီရှိုးမိကြအောင်မေသူတို့တွေဟာထွက်ပြေးလာကြရင်အပြင်ဘက်ကပါကိုလွတ်မြောက်သွားကြပါလိမ့်ဒီလိုနဲ့မျိုးရဲပြန်ရောက်လာတော့စိန်ညစ်စရမြင်ကွင်းတွေသာတွေ့ခဲ့ကြရပြီးလမ်းမပေါ်မှာမျက်စိအရုံမရှိတော့တဲ့သူတွေရုပ်ပြက်စင်းမြက်မြင်ကွင်းတွေနဲ့အတူရှုပ်ပွပြက်စီနေတဲ့သူတို့နေထိုင်ရာမျိုးကိုလည်းတွေ့ခဲ့ကြရပါတယ် ဒီတော့ရှားဝင်မိမကလည်းလိုအပ်တဲ့ပြစီနဲ့ဆေးဝါးတွေယူဖို့အတွက်စတီမတ်ထဲကိုလွှင်လာခဲ့ကြပါမိ။အမေအယောင်ချိုးတဲ့သူတွေရဲ့လူရဲ့တက်ခိုက်မှုတွေကြောင်းယောက်ျားဖြစ်သူရဲ့အကူအညီနဲ့မနေ့လောက်ထွက်ပြေးလိုက်ရပါတယ်။ဒီလိုနဲ့သူတို့လင်မြဟာကော်ရက်တင်စင်တာကနေအတူပါလာတဲ့သူတွေနဲ့အတူအားလုံးကိုသူတို့အိမ်စီခေါ်သွားခဲ့ကြပြီးပြပြပပနေထိုင်ခဲ့ကြပါပါတယ်။ တကယ်တော့ဒီလိုမျိုးမျက်စိမမြင်ပဲရှောက်သွားရတယ်ဆိုတဲ့အဖြစ်ဟာတွေးကြည့်တာနဲ့တည်းကြက်သိမ်းထားစရာဖြစ်တာကြောင့်ဒီဇာကဟာအမြင်အာရုံချို့တဲ့သူတွေရဲ့ခံစားချက်ကိုနားလည်မိစေပါရဲ့ဒီလိုနဲ့ဆရာဝန်မိမရဲ့ချက်ပြုတ်ကျွေးမှုပြုစုမှုတွေနဲ့တူသူတို့အားလုံးလည်းရင်းနှီးလာကြပြီမျက်စိတစ်ဖက်ပဲဘိုးတော်ကြီးကတော့ရှေးဆက်ပြီးဒီလိုမျိုးဘာမမြင်ရတဲ့အခြေအနေကြီးနဲ့နေထိုင်မဲဆိုရင်အခုလိုမျိုးနှွေးထွေးတဲ့ဆက်ဆံမှုတွေကြောင့်တည်ပျော်ပါပြီလို့ပြောတာအလားပါတလားပါတွေဆက်ပြောကြရင်ညတညလည်းဂုံဆောင်သွားကြပါရဲ့ ဒီလိုနဲ့မနေ့ရောက်တဲ့အချိန်မှတော့သူတို့အားလုံးဟာဆရာဝင်းမိမဖြစ်သူရဲ့ကော်ဖီကိုတောက်ပူစောက်နေတဲ့အချိန်မှပဲပထမအဦးဆုံးအမြင်အရချို့တဲ့ခဲ့တဲ့ကားပါရှင်တရားအမြင်အာရုံတွေပြန်ပြီးရလာခဲ့ပါ रे ဟုတ်ကဲ့ပါဒီဇလန်လေးတဲ့ကသဘောတရားတွေရာကိုကိုတကယ်ခက်ခဲနေတဲ့အချိန်မှကို့ရဲ့အစိုးအဝါဆုံးအချိန်တွေမှာဘသူကမှအနာနာမှနေပြီးကိုဉ္စီစောင့်ရှောက်မှုပေးတယ်ဆိုတာအပြေရှားမှဖြစ်ပြီးဆရာဝင်းမိမလိုလူမျိုးဖြစ်အောင်လေစိုးစားနေထိုင်တဲ့အကြောင်းပြောကြရင်ဒီကနေ့စီစဉ်လေးကိုတော့ကျွန်တော်ဒီနေ့မှပဲအဆုံးသတ်လိုက်ပါရခင်ဗျာကြည့်ရှုအားပေးကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်